ဒီကကျတော့ lecture 4 ပေါ့နော် lecture 4ကကျတော့ကျွန်တော်ဘာကိုဆက်သွားရမလဲဆိုလို့ရှိရင် unity 5 lesson R ရဲ့ကာယီ workbook လေးကိုဆက်ပြီးတော့ပါမယ်နော်ဆိုတော့ lesson R ရဲ့ကာယီမှာကကျတော့ exercise exercise က6ခုရှိရယ်ဆိုတော့ပထမဆုံးနံပါတ်1လေးကိုကျွန်တော်နံပါတ်1က interrogation လို့တွားတက်ထားတယ်ဆိုတော့ကျွန်တော်ဒီမှာအမေးစကားလေးပေါ့နော်အမေးစကားလေးတွေနဲ့ပတ်သက်ပြီးတော့သင်ရမှာမဟုတ်တော့သင်ပြီးတော့ဖြေရမယ်အပိုင်းဖြစ်သွားတယ်les formes interrogatives interrogative form လေး il y a 3 formes interrogatives interrogative form အမေးစကား3မျိုးရှိရယ်ဒီကပြီးတော့နော် intonation လို့ခေါ်တဲ့ဟာရယ် inflection လို့ခေါ်တာရယ် question avec est ဆိုတော့သူတဲ့3ခုရှိရယ်ပေါ့ကျွန်တော်ဒါဟို RN နဲ့တွေ့ခဲ့ပြီးသား RN ပေါ့ N နဲ့တွေ့ခဲ့ပြီးသားအခုကအဲ့ဒီအရာလေးပြန်ပြီးတော့ပါလာတဲ့သဘောပဲ inflection ကိုကျွန်တော်နောက်တစ်မျိုး soutenu လို့ခေါ်တယ်intonation ကိုကျတော့ familiar လို့ခေါ်တယ်နောက်question avec est ကိုကျတော့ standard ပြီးတော့ကျွန်တော်သုံးနေပေါ့တော့ကျွန်တော်ကအခု transformer les questions sur les habitudes habit လေးတွေအကြောင်းကိုမေးထားတဲ့ question လေးတွေပေါ့နော်အဲ့ဒီ question လေးတွေကိုကျွန်တော်ပြန်ပြီးတော့ transform လုပ်ပေးရမယ် utiliser la forme standard standard form ကိုသုံးပေးပါတဲ့ standard form ဆိုတဲ့အခါကျတော့စသည် question avec est ပါတယ် form ဖြစ်မယ်အဲ့ဒီတော့ question avec est နဲ့ကျွန်တော်ပြန်ပြီးတော့ပြောင်းပေးရမှာပေါ့နော်ဒီဘက်မှာသူပေးထားတာကကျတော့ c'est la forme familiar form ကိုပေးထားတယ် la forme orca လို့လည်းကျွန်တော်ခေါ်တယ် intonation လို့လည်းခေါ်လို့ရတယ်အဲ့ဒီ form နဲ့ပေးထားတဲ့question လေးတွေကိုကျွန်တော်ကဒီဘက်က form standard အဲ့ဒါကိုပြန်ပြီးတော့ပြောင်းလိုက်လို့ရှိရင်ရပြီဆိုသူ့ရဲ့ question ကခိုင်းတာကတော့အဲ့ဒါပဲခိုင်းတာဒါပေမဲ့ဒီချက်ကိုကြတော့ဗာလေးဆက်ပြီးတော့လုပ်ပေးရမယ်ဆိုရင်အဲ့ဒီ question လေးတွေကိုကိုယ့်အတွက်ကိုပြန်ပြီးတော့ဖြည့်ကြည့်ပေးတော့အဲ့လိုပြန်ပြီးတော့ဖြည့်ကြည့်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့နားလည်သွားတာပေါ့နော်ပို့ပြီးတော့သိသွားတာပေါ့ဒီ question ကိုဘယ်လိုမျိုးပြင်ဖြည့်ရမလဲဆိုတာမျိုးသိသွားလိမ့်မယ်ဆိုတော့အဲ့ဒါလေးလုပ်ရမယ်ဒါကနံပါတ်1နံပါတ်1ပြီးတော့နံပါတ်2နံပါတ်2ကတော့ activité quotidienne လို့ပြောလိုက်တဲ့ထားတယ် daily activities လေးတွေပေါ့ les verb pronominaux verb pronominaux လေးတွေ barre l'intro ကတော့မတူတဲ့ဟာလေးကိုဖယ်ထုတ်ပြရချစ်ထုတ်ပြလိုက်ရမှာပေါ့နော်ဆိုတော့ဒီ verb လေးတွေမှာမတူတဲ့စကားလုံးပေါ့နော်မတူတဲ့စကားလုံးမျိုးကွဲစကားလုံးဆိုလို့ရှိရင်ကျွန်တော်ဖယ်ထုတ်လိုက်ဒါလေးပဲအဲ့ဒါပြီးတော့ B ကကြတော့ dans quel lieu ဘယ်နေရာတွေမှာ se passe les activités quotidiennes énumérées dans le A ဒီ numerical R ထဲမှာပေးထားတဲ့ဒီစာလေးတွေပေါ့နော်ဒီ verb လေးတွေဒီ action လေးတွေကဘယ်နေရာတွေမှာဖြစ်တာလဲဘယ်နေရာတွေမှာလုပ်တာလဲဆိုတာကိုပြန်ခွဲပေးရမယ် plusieurs réponses possibles ဆိုတော့အဖြေကတစ်ခါချင်းညရင်နှစ်မျိုးစလုံးဖြစ်နိုင်တယ်ပေါ့ dans une chambre အိတ်ခန်းထဲမှာဆိုရင်ဒီလိုပဲ activities လေးတွေကိုလုပ်မလဲ dans une salle de bain ဒီချိုခန်းထဲမှာဆိုရင်ရောဘယ်လို activities တွေကိုလုပ်မလဲပေါ့နော်ဆိုတော့ဒီဟာလေးတွေဒီ verb လေးတွေကိုဒီနှစ်ခုမှာပြန်ပြီးတော့ခွဲထည့်ပြီးလို့မှာပဲ et après numéro 3 3ကကြတော့ usually active လို့သွားတိုက်တဲ့ထားတယ် active ဒီပေါ့နော် les verbes pronominal verb လေးတွေ choisissez le bon verbe pour obtenir un texte clair ဆို clear ဖြစ်တဲ့ text တစ်ခုကိုရဖို့အတွက်ကျွန်တော်ကဒီ entre parenthèses ခွင်းထဲမှာရှိနေတဲ့ verb လေးတွေကနေပြီးတော့ verb simple ဒါမှမဟုတ်လို့ရှိရင် verb pronominal ပေါ့နော်အဲ့ဒါလေးကိုကျွန်တော် logic တခြားပြင်စဉ်းစားပြီးတော့ရွေးပေးရမယ်ဆိုအဖြေမှန်ကိုရွေးရမယ်ပေါ့နော်အဲ့ခွေးနဲ့ကစကားလုံးမျိုးရွေးမယ်ဒါဆိုရင်နံပါတ်3ပြီးပြီနံပါတ်3ပြီးတော့နံပါတ်4ကကျတော့ les verbes pronominal လို့ဆိုတာသုံးထားတယ် conjuguer les verbes dans les dialogues ထဲမှာပါတဲ့ verb ဆိုတော့ဒီခွေးနဲ့က verb တွေကိုကျွန်တော်က subject ကိုလိုက်ပြီးတော့ conjugation လေးတွေလုပ်ရမယ် et après trouver qui répond aux questions ဒီ question လေးတွေကိုဘယ်သူကပြန်ဖြေမှာလဲပေါ့နော်ဆိုတာက qui répond ဒီဘက်ကလူလေးတွေနဲ့ကျွန်တော်ပြန်တွဲပေးရမယ်ဒီဘက်က 1 2 3 4အဲ့ဒါနဲ့5နဲ့ဒီဘက်က R ကနေပြီးတော့ဒီအဲ့လူတွေနဲ့ဒီ dialogue လေးနဲ့ပြန်ပြီးတော့တွဲပေးရမယ်သဘောဖြစ်တယ်ဒါဆိုရင် numero 4ပြီးပြီနောက်တစ်ခုက numero 5ကကြတော့ vos activités de loisir လို့သူကသုံးထားတယ် associer les pictogrammes au sport ou à l'activité culturelle concernée ဒီ pictogram လို့ခေါ်တဲ့ပုံလေးတွေနဲ့ဒီဘက်ကactivity culturelle concernée ပေါ့အဲ့ဒါလေးသူနဲ့ဆက်ဆက်နေတဲ့ဒီ activities လေးတွေအဲ့ဒါလေးတွေရဲ့ pictogram လေးတွေရဲ့ကိုကျွန်တော်ပြန်ပြီးတော့တွဲပေးရမယ်1 2 3 4 5 6 7 8 9
means တိရှိရဲ့အဲ့ဒါကို r ကနေပြီးတော့ y ထိပေးထားတယ်ပေါ့နော်ဆိုတော့အဲ့ဒါလေးနဲ့ချက်ပြန်ပြီးတော့တွဲပေးလိုက်လို့ရှိရင်ဒီမဲ့ကို r ပြီးပြီ r ပြီးတော့ရင် b ကတော့ဘာခိုင်းတယ်လဲဆိုရင် compléter les phrases avec les activités de la partie a partie a မှာပါခဲ့တဲ့ဒီ activity 10ခုအဲ့ဒီ10ခုကိုချက်တို့က you ဒါမှမဟုတ်ရင် you fed အဲ့ဒါနဲ့ sentence လေးတွေလုပ်ပေးရမယ်ဆိုတော့တေချာလေးတေချာလေးချေတို့ဟို unity stand r ကိုရှင်းတဲ့ချိန်တုန်းက UA verb ကိုချေပြောသွားတယ်အဲ့ဒါလေးကိုတေချာလေးကြည့်ထားခဲ့တယ်ဆိုလို့ရှိရင်တော့ဒါကမခက်ဘူးပေါ့နော် UA verb နဲ့ fair verb နဲ့ကဒီ sport တွေနဲ့တွဲသုံးတဲ့အချိန်မှာဆိုလို့ရှိရင်ဒါမှမဟုတ်ရင်ဒီ excusez-moi les instruments de musique ပေါ့နော် musical instrument တွေနဲ့တွဲသုံးတဲ့ချိန်ကြလို့ရှိရင်ဘယ်လိုလဲဆိုတဲ့ဟာလေးကိုပြန်ပြီးတော့ကြည့်လိုက်လို့ရှိရင်တော့ဒါလေးကလောက်ရတာလွယ်သွားလိမ့်မယ်အဲ့ဒါပြီးတော့နောက်ဆုံးတစ်ပုဒ်ပါ sentence stop လို့သွားတိုက်ခဲ့တတ်ထားတယ် l'adjective to ဆိုတဲ့ adjective ခြေတို့က to ဆိုတဲ့ adjective ကထဲမှာ၄လုံးရှိတယ် to feminine နှစ်ခုကအတန်တူတယ် masculine နှစ်ခုကအတန်တူတယ်ဆိုတော့to ဒီလိုလေးဖြစ်မယ် masculine singulier to masculine pluriel to feminine singulier feminine pluriel to ဆိုတော့ခြေသုံးတဲ့ noun ရဲ့ gender quantity ပေါ်ကြည့်ပြီးတော့ဒီဟာလေးတွေကိုထည့်ပေးရမှာဆိုတော့ဒီမှာလာပြီးတော့ဖြည့်လိုက်ရုံပဲပေါ့ဒါဆိုလို့ရှိရင် number 6လည်းပြီးသွားမယ်ဒါပါဒါဆိုလို့ရှိရင်အချိန်ယူပြီးတော့ကိုယ့်ဘာသာကိုတေချာလေးလုပ်ကြည့်မယ်နော်တေချာလေးလုပ်ပြီးသွားပြီဆိုတဲ့အချိန်ကြတော့မှသာကျွန်တော်နောက်ထပ်ဆက်ပြီးတော့နားထောင်ရမယ်နော်အခုကတော့ကိုယ့်ဘာသာကိုတေချာလေးဆက်ပြီးတော့လုပ်ပေးပါဒါဆိုရင်အခုကကျွန်တော်အဖြေလေးတိုက်မယ်အပိုင်းနော်ဆိုတော့ဖြေပြီးသွားပြီလို့ထင်တယ်ဖြေပြီးသွားပြီဆိုတဲ့အချိန်ကြတော့မှဆက်ပြီးတော့နားထောင်မယ်နော်အဖြေတိုက်မယ်အဖြေတိုက်မယ်ဆိုတော့ဒါလေးတွေကို form standard နဲ့ပြန်ပြီးတော့ရေးရမယ် form standard ဆိုတော့ question အားဖြင့် est-ce que ပိုင်းရပြီ est-ce que vous travaillez loin de chez vous est-ce que vous travaillez loin de chez vous ဒီလိုလေးဖြစ်မယ် à quelle heure est-ce que vous prenez votre petit déjeuner à quelle heure est-ce que vous prenez votre petit déjeuner pourquoi est-ce que vous vous levez tôt pourquoi est-ce que vous vous levez tôt est-ce que vous avez beaucoup de réunions est-ce que vous avez beaucoup de réunions où est-ce que vous déjeunez où est-ce que vous déjeunez quand est-ce que vous faites du sport quand est-ce que vous faites du sport pourquoi est-ce que vous ne prenez pas votre voiture pourquoi est-ce que vous ne prenez pas votre voiture quand est-ce que vous quittez votre bureau quand est-ce que vous quittez votre bureau c'est comme ça ဆိုတော့ဒါလေးဒီတိုင်းလေးရတယ်ဆိုလို့ရှိရင်အကုန်မှန်တယ်နော်အဲ့ဒါပြီးတော့ဖြည့်ခိုင်းထားတဲ့ဟာလေးဖြည့်ခိုင်းထားတဲ့ဟာလေးကတော့ကိုယ့်ဘာသာကိုတည်တံ့လေးတစ်ချက်စီကိုပို့ပေးနော်ဖြည့်ခိုင်းထားတဲ့ဆိုတော့ဒီ question လေးတွေကိုကိုယ့်အတွက်ကိုပြန်ပြီးတော့ဖြည့်ကြည့်တာပေါ့အဲ့ဒါလေးတော့ချက်ချင်းပို့ပေးရမယ်ဖြည့်ကတော့အဲ့တော့မှစစ်ပေးမယ်ပြီးတော့ရင်နံပါတ်2နံပါတ်2ကကျတော့ကျွန်တော်ပထမဆုံးမတူတာတွေကိုဖြတ်ဆိုတဲ့အခါကျတော့ s'endormir se reposer s'allonger se coucher ဒါလေးတွေကိုဖြတ်လိုက်ဆိုတော့ပြီးတော့ရင်ပြန်ပြီးတော့ခွဲရမယ် conjugation အခန်းထဲမှာဆိုရင် s'endormir အိမ်မောကြတယ် préparer ပြင်ဆင်တယ် s'habiller ဝတ်စားလေး s'allonger လဲလျောင်းနေ se maquiller အလှပြင်နေ se lever အရာနေပြီးတော့နိုးတယ်se réveiller အရာနေနိုးတယ် se coucher အရာဝင်နေပေါ့ဒါလေးတွေလုပ်လို့ရတယ် dans une salle de bain ရေချိုးခန်းထဲမှာဆိုရင်တော့ se doucher ရေချိုးမယ် se laver စေကြောမယ် s'habiller ဝတ်စားလဲမယ် se préparer ပြင်ဆင်မယ်တချို့တွေဆိုရင်ဒီတိုင်းထဲမှာပဲပြင်ဆင်တာမျိုးတွေရှိရလေဆိုတော့ se préparer ဒါကိုသုံးလို့ရတယ် se maquiller တချို့ဆိုလို့ရှိရင် make up တွေပါတယ်ဆိုလို့ရှိရင်ဒီတိုင်းထဲမှာပဲလိမ့်လေးရှိရဆိုတဲ့အခါကျတော့ se maquiller ဒါလေးတွေထည့်လို့ရတယ်ဒီ se raser raise လုပ်တယ်ပေါ့နော်ဒါလေးတွေကိုကျွန်တော်သုံးလို့ရအဲ့ဒါပြီးသွားရင်နံပါတ်3ကတော့ရွေးထားတာလေးတွေပေါ့နော်ဆိုတော့အခြေဒီမှာ highlight လေးတွေနဲ့ရွေးလိုက်တယ် le réveil sonne à 7h15 le réveil ဆိုတာကအလမ်ကိုပြောလိုက်တာအလမ်ကတဲ့9နာရီနဲ့15မိနစ်မှာမြည်တာတဲ့ je me lève အဲ့ရနေပြောထားတယ် et je me douche ရေချိုးတယ် je me prépare rapidement မြင်းဆန်မဲ့ပြင်ဆင်တယ် j'arrive au bureau vers 9h-10 9h-10 9နာရီထိုးဖို့10မိနစ်လောက်လို့ဆိုလို့ရှိရင်တော့ office ကိုရောက်ပါတယ်
German star A1.2 office မှာထိုင်နေရာချတယ်ပေါ့ပို့ပုံနေရာချတယ် office မှာပေါ့ထိုင်နေပေါ့ et je regarde mon agenda agenda ကိုကြည့်တယ် entre 9h15 et midi et demi 9h15 နဲ့ midi et demi ကြားမှာဆိုရင် je travaille sur les dossiers importants အရေးကြီးတဲ့စာရွက်စာတမ်းတွေနဲ့ပတ်သက်ပြီးတော့လုပ်တယ် tous les jours နေ့တိုင်းje déjeune avec mon équipe au restaurant ငါရဲ့ team နဲ့ပဲ restaurant မှာနေ့လည်စာစားတယ် de retour à mon bureau vers 9h30 9ခွဲလောက်မှာ office ကိုပြန်ရောက်ပြီဆိုရင်တော့je prépare les réunions de l'après-midi où je présente les nouveaux projets. New project လေးတွေကို present လုပ်မဲ့ afternoon meeting လေးတွေကိုပြင်ဆင်ပါတယ် de après-midi par semaine တပတ်ကို afternoon 2ရက်လောက်ပေါ့နော်နေ့လည်ခင်း2ခင်းလောက်ကတဲ့ j'organise une vidéoconférence avec nos supérieurs de Francfort et d'Amsterdam ဆို Amsterdam နဲ့ Francfort မှာရှိတဲ့ filial ပေါ့နော်သူရုံးခွဲလေးတွေပေါ့အဲ့ဒီရုံးခွဲလေးတွေနဲ့ video conference တွေလုပ်ပါတယ် j'arrive à la maison vers 7h 9နာရီလောက်မှာဆိုရင်အိမ်ကိုပြန်တယ် le soir ညနေဆိုရင်တော့ je ne me couche jamais avant 11h 7နာရီမတိုင်မချင်းလုံးဝမအိပ်ဘူး je lis une demi-heure နိုင်ဝက်လောက်စာဖတ်လေးရှိရဲ့ et je m'endors ပြီးတော့ရင်တော့အိပ်သွားပါတယ်တဲ့ဆိုတော့ဒီလိုမျိုးလေးပြင်ပြီးတော့ဖြေလိုက်တယ်ဆိုလို့ရှိရင်ရပြီပြီးတော့နောက်တစ်ခုက échange ကတော့လွယ်ပါတယ်ဆိုတော့ဒီပုံစံတိုင်းလေးပေါ့နော်ဒီလိုမျိုးလေးတွေ conjugate ပုံလေးတွေလုပ်မယ်ဒီခါလေးလိုက်စစ်မယ်ပြီးတော့ရင်ဒါလေးတွေကိုတွဲပေးလိုက်ရင်လေconjugate ပုံလေးလုပ်မယ်တွဲတာမှန်နေဆိုလို့ရှိရင်တော့ရပြီပေါ့ et après numéro 5 5ကလည်းမှန်လိုက်မယ်ဘာလို့လဲဆိုတော့တွဲရုံပဲဆိုတော့ဒါလေးတွဲမယ်ဒီပုံစံတိုင်းလေးနော်ဒီခါလေးပြန်တိုက်မယ်တွဲပြီးတော့အမှန်နေဆိုလို့ရှိရင်တော့တို့ sentence လေးပြင်ကြည့်လို့ရပြီ je joue de la guitare je joue aux échecs je joue au basketball je joue du piano ဒီလိုလေးသွားမယ် je fais နဲ့ဆိုရင်တော့ je fais de l'escalade je fais de la marche je fais du ski je fais de la natation je fais du vélo je fais de la voile ဒီလိုလေးသုံးပေးရမယ်ဆိုတော့ဒီ sentence လေးတွေကိုကိုယ့်ဘာသာကို note taking ပြန်လုပ်ထားနော်ဘာလို့လဲဆိုတော့ဒါမှားတတ်တယ်ဖြစ်တဲ့အတွက်ကြောင့်မလို့မှပြင်ကစားတယ် fair ဆိုတဲ့အားနဲ့သုံးမယ်ဆိုလို့ရှိရင်ဘယ်လိုလေးတွေသုံးရမလဲပေါ့ article လေးတွေမှားနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီခါလေးပြင်ပြီးတော့မှတ်ထားဖို့လိုတယ်အဲ့ဒါပြီးရင်နံပါတ်6ပါနံပါတ်6ကတော့ဒီတိုင်းလေးပုံပေးထားတဲ့အတိုင်းလေးဖြည့်လိုက်ရင်ရပြီ feminine ဆိုရင် tut feminine pluriel tut masculine pluriel tut feminine singulier tut masculine pluriel tut masculine singulier tut masculine pluriel tut masculine singulier tut ဒီလိုလေးဖြည့်လိုက်လို့ရှိရင်တော့ရပါပြီဒါဆိုရင်တော့ channel ဒီနေ့ lecture လေးပြီးတော့ပါပြီဆိုတော့အဖြေလေးပြန်တိုက်ကြည့်ပြီးသွားလို့ရှိရင်တော့ channel နံပါတ်1အတွက်ကိုယ်တိုင်ဖြည့်ထားတဲ့ဟာလေးတော့ပို့ပေးဖို့မမေ့နဲ့เนาะအဲ့ဒါလေးကအိမ်စာဖြစ်သွားပါမယ်ဆိုတော့ au revoir et à la prochaine